ကိုယ်သမီးကိုယုံတယ်သမီးသမီးမဟုတ်တာမလုပ်ဘူးဆိုတာအဖေစိတ်ထဲမှာအလိုလိုကိုသိနေတယ်ကွာအဲ့တော့လက်ခွင့်ပေးထားလဲဆိုတာတဲ့ဘာကောင်းလဲဆိုတော့သမီးကဘယ်အရာကောင်းလဲဘယ်အရာမကောင်းဘူးဆိုတာကိုယ်အုံနောက်နဲ့ကိုစဉ်းစားဆုံးဖြတ်ပြီးသိပေါ့အဲ့မှာသမီးမဟုတ်တာမလုပ်တော့ဘူးတကယ်နဲ့ချုပ်ချယ်ခံရတဲ့လူတွေကလွတ်လပ်ခွင့်ကိုချောင်းနေတာသမီးလွတ်လပ်ပြီးဆိုတာနဲ့လုံ